par le gouvernement. Puis, je suis un peu comme après, je parlé par le gouvernement. Tu m'as dit, mais si j'ai arrivé un trait, tu vois, tu te m'as dit, quand c'est le barreau, que les deux quand il est quand c'est le gouvernement, les deux quand il est quand c'est le gouvernement. ဆိုတော့ဘုရားကျေးဇူးတင်ပါတယ်။ဒါနေ့ဒီကိုရှင်နေဆောင်ခဲ့တာတော့ဖေဖေတရားကျေးဇူးတော်ကောင်းကိုချီးမွမ်းနေလို့ပဲ။ဒါမျိုးဒီနေ့မှာပြည့်စုံစေအရာများကြီးလဲ။ဒါမျိုးအလိုရမရှိစေဘဲနဲ့ဘုရားရှင်ပြည့်ခင်ချမ်းမှလာတော့အရာများပြည့်စုံပါ။ဒါစီတဲ့သာဆန်းစုံနေစုံများကိုလည်းဖေရှားကောင်းကြီးပေးနေရမှာပါ။ဘုရားခင်လေးဆက်မတူရောက်တယ်။လုံးဝများကိုလည်းတော်တော်အားများကြီးဆက်ပြီးကောင်းကြီးပါနေချမ်း
ဒီနေ့နေ့မှာကျမရွေးချယ်ထားတဲ့ခေါင်းစဉ်လေးကတော့ကလေးသူငယ်များကိုကောင်းချီးပေးပါကလေးသူငယ်များကိုကောင်းချီးပေးပါဆိုပြီးခေါင်းစဉ်လေးပြောပါမယ်ခြေပြကျန်းစာရမယ့်များကိုဖျက်ချခြင်းသုတ်တန်ကျန်းခန်းကြီး22အငယ်6သုတ်တန်ကျန်းခန်းကြီး22အငယ်6သူငယ်သွားရလမ်းဝ၌ဆုံးမတွင်တွင်လောတို့ပြုလင်သူကြီးအိုတော်အခါထူလဲမှမလဲလိုက်သွားလိမ့်မည်ဒီရတဲ့ဖြစ်ကြချင်တယ်။ရှင်မကုခရွေခန်းကြီး30အငယ်14မှ16ရှင်မကုခရွေခန်းကြီး30အငယ်14မှ16ယေရှုသည်မြင်တော်မူပြီးအမျက်တော်ထွက်၍ထိုသူငယ်တို့ကိုငှားထံသို့လာပါလိမ့်စေ။မစင်ကြကြနှင့်ဘုရားသခင်၏နိုင်ငံတော်သည်ထိုတို့တော်သူတို့၏နိုင်ငံဖြစ်၏။ငါအမန်ဆိုသည်ကအကျင့်ပြုပြီးဘုရားသခင်၏နိုင်ငံတော်ကိုသူငယ်ကဲ့သို့မခံဘူး။ထိုသူသည်နိုင်ငံတော်သို့မဝင်ရဟုဝိတော်ညီမသူငယ်တို့ကိုချီပိုက်၍သူတို့အပေါ်မှာလက်တော်ကိုကျင့်ရက်ကောင်းချီးပေးတော်မူ၏။ဒါကြောင့်တရားနည်းပယ်လို့မျိုးပေါ်မှာကျေးဇူးတော်ကိုပေးပါစေ။ဒီကျမ်းစာလေးကိုကျွန်တော်ဆီကိုခွန်အားယူတဲ့အခါမှာတို့တို့မွေဖွားတန့်စင်လာတဲ့ကလေးတွေရဲ့အရာစတိုင်းကိုဘုရားအခင်ရှုကိုရံကကောင်းချီးပေးလို့မျိုးပဲကျမတို့ရဲ့အသက်တာအရာစတိုင်းရဲ့အသက်တာမှာလည်းကျွန်တော်ကောင်းချီးမွေဖွားတန့်စင်တဲ့ကလေးတွေရဲ့အရာစတိုင်းကိုကောင်းချီးပေးဖို့ရတဲ့ဘုရားကအလိုရှိတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်တို့အောင်ဆုံးဒီချက်နေနဲ့ကျွန်တော်ဘာလုပ်ရမလဲဆိုတော့အလိုတော်နဲ့ဖခင်ရဲ့အလိုတော်နဲ့ပြုံးပြရပါမယ်။ဖခင်ရဲ့အလိုတော်နဲ့ပြုံးပြရမှာပဲ။ဒီနေ့ကျွန်မကဒီကလေးသူငယ်များကိုကောင်းကြီးပေးပါဆိုတဲ့ဒေါင်းစင်လေးအမကလူလေးဦးရဲ့အကြောင်းကိုဖော်ပြပြီးတော့မှအနည်းငယ်ဝင်ရောက်ပြန်ကြည့်ဖြစ်တယ်။နောက်ဆုံးတယောက်နေနေပါနော်။ဟိတလာနော်။ကျွန်တော်အားလုံးကြည့်တဲ့ဟိတလာ။သူကဒီသမရတူလည်းဖြစ်တယ်သူရဲ့ဘဝအသက်တာမျိုးသူခက်ခဲမျိုးမျိုးကိုကြော်လွားရင်းဆိုင်ပြီးတော့မှဒီဘဝကိုခက်ခဲတူအောင်မြင်လာရတယ်ဆိုတဲ့အရာကိုတွေ့ရတယ်သူရဲ့ငယ်စဉ်ဘဝကိုကြည့်ရှုတဲ့အခါမှာဘာကိုတွေ့ရလဲဆိုတော့သူကအမြင်တော်မှနှုတ်ချဆိုနဲ့အသက်ရှင်နေချင်ရတယ်ဖိနေအမျိုးမျိုးမှသူကရှင်တဲ့ပေါက်ပွားလာတယ်ဆိုတဲ့အရာကိုတွေ့ရတယ်ဒါပေမဲ့ခက်သေးဘူးသူရဲ့ဖခင်ကလည်းနှိမ့်ဆက်ခြင်းပြဖခင်ကိုယ်တိုင်လည်းမြင့်ဆက်တယ်ဆိုတဲ့အရာကိုတွေ့ရပြီးတော့မှသူအရင်ဝါသနာပြပါတဲ့ဒီ music ကိုတော့မှသူကောင်းမှုဆောင်လုပ်နိုင်လို့ဆိုတာဖြစ်တယ်။ဒီနေ့မှကျွန်တော်တို့ဆင်ခြင်ကြည့်တဲ့အခါမှာခါတီယံမှာကလေးသူငယ်များရဲ့အခွင့်အရေးကျွန်တော်တို့ပိတ်ပင်လိုက်တဲ့အခါကျွန်တော်တို့ကိုယ်တိုင်ဒီအရာတွေကိုကျွန်တော်တို့ကတာစီမိတဲ့အခါမှာနောက်ဆက်ကျေပြဒနာနေကျွန်တော်တို့ဘာကိုခံစားရလဲဆိုတော့အဲ့ဒီကလေးသူငယ်ရဲ့စိုးမိုင်းမှုတွေအဲ့ဒီကလေးသူငယ်ရဲ့မာရင်းစွာနင်းနေစွာနဲ့တွားတဲ့အရာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒါမှမဟုတ်ဟိတလာရဲ့အသက်နော်သူရဲ့ဆေးဘွားကသူဒီလိုမျိုးအမျိုးမျိုးသောဖိနှိပ်ဆုချက်မှုတွေခံရတဲ့အပြင်လူငယ်စဉ်ခါကသူတို့ကိုဖိနှိပ်ခဲ့တဲ့သူသူအဆိုးရတယ်ဒီကအင်တန်မှမုန်းကြည့်ပြီးတော့မှသူပြန်လဲပြီးတော့ဒီဓမ္မဖြစ်လာတဲ့အခါမှာသူကအယဉ်နာကြီးရဲ့အတွက်ဒီကကျူးလူမျိုး6ခန်းကျော်ကိုပြန်ပြီးတက်ခဲ့ပြီးဆိုတော့ဒီလိုပါလေအမို့ကျွန်တော်တို့ကလေးသူငယ်ငယ်ရယ်စဉ်မှာကျွန်တော်အင်တန်မှအယဉ်ကိုယူဆတာကတမန်တရားနဲ့အညီဖခင်ရဲ့အလိုတော်နဲ့အညီသူကဆုံးမရဲဆိုရင်တော့အဲ့ဒီကလေးရဲ့ဇနန်းလမ်းရှာလုံးမှာသူရဲ့ဘဝကူးတစ်ချက်လုံးကဒီလမ်းမတို့မလိုက်ပဲနဲ့လမ်းမှန်ကိုတောင်းပန်ဖို့ရောက်ရှိမှာဖြစ်ပါလေ။ဒီတလာကတော့သူရဲ့ငယ်စဉ်မှာဖခင်ရဲ့နေဆောင်အမျိုးမျိုးသော
so so ma mu ri ga man jan mu shi de atwa chang ti ya bwa ta dhamma na so ma di so so mu ri de ya kha ma atta mana ri ne sle bi lo atet shi ma ri di ti ya de u ga ro bu du le so ga Abraham ji di wu yin atat da so ma lo chi de kha ma in de ma mi nyet tain lo so ga ya di ya le ba bu lo so ga mye sin ga ga tu ye mye khin ya atma chan sa ko ni ဒီတဲ့ခါမှာအမှန်တရားနဲ့ဖြောင့်မတ်ခြင်းကိုချစ်မြတ်နေဖို့ရဲ့အတွက်သင်ယူရဲလို့ပြောတာ။ဒီဒီအောင်မြင်တဲ့သူနဲ့ဦးရဲ့အသက်တာကိုကျွန်တော်တို့ချစ်တဲ့ခါမှာနော်။မြောက်ကလေးကတော့အောင်မြင်မှုရရှိပါခြင်းကြိုးရုံနဲ့သူတို့ရဲ့အောင်မြင်မှုတွေကိုအကျိုးရှိဆောင်တဲ့အတိုင်းချရတဲ့သူမျိုးဖြစ်ဒီလူတွေကိုပြန်ပြီးအကျိုးရှိဆောင်တဲ့သူအကျိုးရှိဆောင်တဲ့အသက်ရှင်တဲ့သူမျိုးဒီလိုပြန်ပြီးတော့ဒုက္ခပေးတဲ့ဒီအတ္တကိုကျွန်တော်တို့တွေ့ရဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်တို့ငြိယစင်အခါမှာကာရုဂါဘာလို့ပြန်ရလဲဆိုတော့ကလေးသူများကိုတမတရားနဲ့တမတရားတိုင်းလိုက်လျှောက်ကြည့်ကြဖို့ရတယ်။ကျွန်တော်တို့ဇုံမသုံးတင်ဖို့ရတဲ့လိုအပ်တယ်။ဒါမှမဟုတ်ဒီလင်ကွင်းရဲ့အတ္တကသူ့ရဲ့အတ္တမှာဘယ်လိုပဲဖြစ်ဖြစ်အခုငြိယစင်ကသူအသက်ရှင်နေထိုင်ခဲ့တယ်မိခင်ရဲ့ဒီဘူးဆိုင်မှုတွေမိခင်ရဲ့လမ်းမှန်ကိုတုံ့ပြန်ပေးမှုတွေအောက်မှာဆက်လက်ပြီးအသက်ရှင်နေတာမှာသူ့ရဲ့အသက်တာမှာသူ့အများကိုအကျိုးပြုလို့ရတယ်မှာသူကတကယ်ပဲအဲကျန်လည်ပြီးတော့ကိုယ်မှဆားတဲ့သူရဲ့ပေါ့နော်အလုံးအများဆိုတော့သူကကဲကျင်းနေခဲ့တယ်ဆိုတဲ့အရာကိုသိရမှာလေဒါမို့ဒီလိုဦးရဲ့အသက်တာကိုချစ်ချင်အောင်ဖြင့်ကျွန်တော်တို့ကိုအဲ့ဖရားကအရာအလုံးကိုတည်နေတဲ့ဖရားဖြစ်တယ်။အရာအလုံးကိုပတ်ဆံနေတဲ့ဖရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အတ္တမှာတမန်တရားနဲ့အညီအဲဆိုပြီးဆုံးမဖို့ရတဲ့လက်ပါတယ်။ဧဖက်6အငယ်လေးမှာမိဘကဖရားတစ်ခင်ရဲ့အလိုတော်နဲ့အညီဆိုပြီးဆုံးမဖို့ရလိုအပ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ဆုံးအရာရှိနေပါတယ်။ဆက်လက်ပြီးတော့မှကျွန်တော်တို့ရှင်မသားရဲ့အတ္တကိုသိနေချစ်တဲ့ခါမှာတရားခံကြည့်တဲ့အငယ်လေးစမ်းတော့အဒီရှမွေလာရဲ့အသက်တာမိခင်နေရောနောက်သူ့ရဲ့ဒီမိခင်ရဲ့အမေဖြစ်တဲ့အဖွားတွေရောသူ့ရဲ့ကောင်းကြီးပေးခြင်းမျိုးဖြစ်တယ်ဆိုတာကိုတွေ့ရပါလေ။ဘုရားသခင်ထံကိုဆုတောင်းမှုမှရရှိတဲ့ကလေးဖြစ်တဲ့အတွက်ကြောင့်ဘုရားကသူ့ကိုဒါရီကောင်းကြီးပေးခဲ့တယ်။ဆက်လက်ပြီးတော့ပဲသူ့တမန်တော်ကလည်းအတိုင်းချောင်းနဲ့အသက်ရှင်နေတဲ့ကြောင့်ကျွန်တော်တို့ဆက်လက်ပြီးတော့ရှမွေလာရဲ့အသက်တာဘုရားရဲ့ရှိတော်မြတ်မှာမိသက်ဖွယ်ဟုတ်ခံစားရဖြစ်ရှိပြီးတော့ဖရားရဲ့အလိုတော်နဲ့အညီဒီပိုင်းရှောက်နှမ်းတဲ့အတွက်ကြောင့်သူ့ရဲ့အတ္တမှာအရှင်တိုင်းမှာဖရားရဲ့ကောင်းကြီးတွေကိုခံစားရရှိတာလေ။ဒါမှမဟုတ်ကျွန်တော်တို့ဖရားရဲ့ကောင်းကြီးကိုဘဝတစ်ဘဝလုံးကျွန်တော်ပိုင်ဆိုင်ချင်လို့ဆိုရင်ကျွန်တော်တို့ရဲ့အတ္တမှာဒီလိုတွေရဲ့ဘုရားရဲ့စင်ချင်တာတွေကနေဆွတောင်းပြီးတော့ကောင်းကြီးပေးဖို့ရတဲ့အတွက်ဒါဆိုရင်တော့ကျွန်တော်မွေးမတန့်စီနဲ့ဖလီတရားကျေးဇူးဆိုရင်ဘုရားရဲ့ကောင်းကြီးကိုဆင်မြဲပြန်ကြရပြီးတော့ကျွန်တော်တို့ကိုယ်တိုင်ရဲ့အထူးသဖြင့်အတွက်ဝမ်းမြောက်ရရှိရမှာဖြစ်ပါလေ။နောက်ဆုံးတစ်ယောက်ကတော့တိမောသီရဲ့တိမောသီရဲ့အသက်တာမှာဒီသူ့ရဲ့အဖွားဆိုရင်နိညာမပြတ်ဆုတောင်းပေးခဲ့တယ်ဆိုတဲ့အရာကိုပြောတယ်။နိညာမပြတ်ဆုတောင်းပေးခဲ့ရမှာပါလို့နဲ့အမြဲတမ်းသူ့ရဲ့ဒီမိခင်သူရဲ့ဒီအဖွားဆိုရင်ကောင်းချီးမင်္ဂလာကြီးအများနဲ့ပေးခဲ့တယ်ဆိုတော့ဒီပါပဲတမန်တရားနဲ့အညီအသက်ရှင်တဲ့တရားငရဲ့ရှင်ချိန်ခါလေးကသူကစံစာတွေကိုလူ့ချက်တဲ့သူလည်းဖြစ်တယ်ဆိုပြီးဖော်ပြထားပါတယ်။ဒါကြောင့်မို့သူရဲ့အသက်တာမှာအထူးသဖြင့်သူရဲ့အရေးချင်းကပါပြေပါလို့ဆိုတော့ဝိညာဉ်ရေးရမှာပြေပါလို့ဆိုတော့တရားဖြစ်ပါတယ်။အဲ့တော့ဒီပြေကျွန်တော်ရဲ့အဲဒီကလေးသူငယ်ကြီးနော်ရအမိအဖိုးအဖိုးဖားတွေကသူတို့ရဲ့မိတွေကိုကျွန်တော်ကဘာကိုလမ်းမှန်ရအောင်ပုံပြပြပေးရမျိုးဆိုတော့အခုချိန်တွေကဆူတောင်းချင်းဆူတောင်းတဲ့အရာလေးတွေစဉ်ချက်လေးတွေကိုကျွန်တော်ကရွတ်ဆိုပြမယ်ဆိုရင်ထို့သူတွေကဆိုရင်ဒီလမ်းမှာတဲ့လမ်းကနေတော့လဲမသွားဘဲနဲ့လမ်းမှန်ကနေရှောက်လမ်းပြီးတော့ဒါရီတို့ရဲ့ဘာရဲ့ဘုံတော်ခူရှောင်းတာဖြစ်ပါတယ်။ဒါမို့ကျွန်တော်တို့ဒီနေ့ခွန်အားပေးချင်တာကလေးတွေအယောက်စတိုင်ကအရန်ကိုနှုတ်နေပါဘူး။ကလေးတွေရဲ့အသက်တာအမြဲတမ်းမှနှင်းနေတဲ့ပန်းလေးတွေနဲ့တူပါလေ။သူတို့ကိုပုံသွင်းမှုရန်အရန်အမြဲတမ်းမှအဆင်ပြေပါပဲ။အဲ့တော့ပုံသွင်းလို့လည်းကလေးတွေအယောက်စတိုင်ရဲ့အသက်တာကိုကျွန်တော်တို့ရေးရစီချင်တာတွေကစပြီးတော့ကျွန်တော်ဆုံးမမယ်ဆိုရင်သူတို့ကအနာခံလိုက်ချက်ပြီးတော့သူတို့ရဲ့အိုးတဲ့အခါသူတို့ရဲ့အသက်ကြီးမြင့်လာတဲ့အခ
ခံကသူတို့ကဒီတရားလမ်းကနေပြီးတော့မဆောင်ရဲပဲနဲ့နောက်သူတို့ကသူတို့ရဆိုရင်ဒီတမတရားအတိုင်းလျှောက်လန်းအသက်ရှင်ပြီးတော့မှကလေးသူငယ်အယောက်စတော်ကိုကျွန်တော်တို့ဒီကဖခင်လေးအယောက်ဆိုင်ရဲ့အသက်ကကျွန်တော်တို့ကောင်းချီးပေးခြင်းအဖြစ်မြတ်တန်နဲ့ဆွဆုံးမှခြင်းအဖြစ်ဆက်လက်ပြီးတော့ကျွန်တော်တို့အသက်ရှင်ကြပါစို့လို့အနည်းငယ်ပွားပေးစီပါမယ်။တနာရရှင်ပေါ်မှာပြန်ရှိတာရေးကောင်းမှုပြုပါစေ။အာမင်။